အားလုံးမင်္ဂလာပါရှင်ထူးခြားချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကိုဗစ်-19ဗိုင်းရပ်စ်ပိုးကစမတ်ဖုန်းနဲ့မိတ်ဆက်မှုတွေပေါ်မှာရပ်ပောင်း28ရက်အထိအချိန်ကြာကြာအသက်ရှင်နိုင်တဲ့အကြောင်းလေးကိုပြောပြပေးမှာပဲဖြစ်ပါတယ်ရှင်ထူးခြားချန်နယ်မှာစင်ဆက်မပြတ်တင်ဆက်ပေးနေတဲ့အကြောင်းအရာလေးတွေကိုအမြင်နဲ့သိချင်နေဆိုရင်တော့ Facebook ကထူးခြားပေ့ချ်လေးကိုလိုက်အန်ဖောလိုလေးလုပ်ထားနိုင်တယ်လို့ Subscribe လေးပြုလုပ်ပေးထားနိုင်ပါတယ်ရှင် ပြုတ်နိုင်ငံကနေစတင်ပြီးတော့ကမ္ဘာတွင်းမှာရှိတဲ့လူသားတိုင်းကိုဒုက္ခပေးနေတဲ့ လက်ရှိအချိန်မှာလေကိုဗစ်-19ရောဂါပိုးကကမ္ဘာကျွမ်းမှာရှိတဲ့လူဦးရေတော်တော်များများဆက်လက်ကူးစက်ခံနေရဆဲပဲဖြစ်ပါတယ်။ကိုဗစ်-19ဗိုင်းရပ်စ်ပိုးကအဓိကအားဖြင့်လေထဲမှာပြန့်နှံ့ပါတယ်။လေလာမှုတွေအရဗိုင်းရပ်စ်ပိုးကလေထဲမှာ3နာရီကျော်တဲ့အထိကူးစက်နိုင်ခြေရှိကြောင်းလေလာတွေ့ရှိခဲ့ပါတယ်။တုတ်ကွေးရောဂါစနစ်မှုများတွင်၎င်းတုတ်ကွေးရောဂါရဲ့ဗိုင်းရပ်စ်ပိုးကစမတ်ဖုန်
ံနိုင်မလဲဆိုတာစိတ်ဝင်စားစရာအချက်တစ်ချက်ဖြစ်လာခဲ့ပါတယ်။အော်စတီးယားရဲ့သုတေသနပညာရှင်တွေရဲ့လေ့လာမှုတွေအရရလက်ကတော့ COVID-19 ဗိုင်းရပ်စ်ပိုးတွေဟာလူတိုင်းကြိုင်ဆောင်ထားတဲ့စမတ်ဖုန်းတွေပေါ်မှာ28ရက်ကြာရှင်သန်နိုင်ကြောင်းကိုတွေ့ရှိခဲ့တာပဲဖြစ်ပါတယ်။စားရဲများအရ COVID-19 ဗိုင်းရပ်စ်ပိုးတစ်မျိုးဖြစ်တဲ့ SARS-CoV-2 ဟာဆိုရင်ဖန်သားပြင်နဲ့တိစောက်ထားတဲ့ test screen လိုမျိုးကိရိယာတွေကရောဂါပိုးကိုကူးစက်စေနိုင်တဲ့အဓိကရင်းမြစ်ဖြစ်ကြောင်းတွေ့ရှိခဲ့ပါတယ်။ဒါကြောင့်မိမိရဲ့ပတ်ဝန်းကျင်နဲ့အသုံးပြုသူပေါင်းများစွာရှိတဲ့အရာတွေကိုနေ့စဉ်ပုံမှန်ပိုးသက်ဆေးနဲ့တန်ရှင်းရေးပြုလုပ်ပေးတင်ပါတယ်။ဒါအပြင် COVID-19 virus ပိုးကဖန်သားပြင်ပေါ်မှာရင်28ရက်ကြာအသက်ရှင်သန်နိုင်တာတော့မဟုတ်ပါဘူး။ဝီစက်ကူနဲ့ plastic တွေပေါ်မှာလည်းအသက်ရှင်သန်နိုင်ပါတယ်။သို့တော့၎င်းဆန်သက်မှုတွင်အလင်းအောင်မရှိတဲ့အမောင်ခန်းထဲမှာဗိုင်းရပ်စ်ပိုးကိုထားပြီးဆန်သက်ခဲ့တာပဲဖြစ်ပါတယ်။ပြင်ငိမ့်သောအပူချိန်နဲ့ဆိုတိုင်းစားရှိတဲ့အမောင်ခန်းထဲမှာဆန်သက်ခဲ့တာကြောင့်ဗိုင်းရပ်စ်ပိုးကအပြင်မှာတော့အချိန်ကြာမြင့်စွာအသက်ရှင်သန်နိုင်မှာတော့မဟုတ်ပါဘူး။အခန်းတွင်အပူချိန်20ဒီဂရီဆက်စီရဲ့ရှိမယ်ဆိုရင်၎င်းဗိုင်းရပ်စ်ပိုးကငွေ့စကူနဲ့ပလတ်စတစ်တွေပေါ်မှာအနည်းဆုံး28ရက်အထိအသက်ရှင်သန်နိုင်ပါတယ်။ပြင်ပကအပူချိန်40ဒီဂရီဆက်စီရဲ့မျိုးမှာတော့COVID-19 virus ပိုးက24နာရီအထိရှင်သန်နိုင်ပါတယ်။ UV ပါဝင်တဲ့အလင်းအောင်အောင်မှာတော့ COVID-19 virus ပိုးကအချိန်ကြာကြာအသက်မရှင်သန်နိုင်ပါဘူး။ဒါပေမဲ့ကနအူးလေးလာမှုတစ်ခုအရ COVID-19 virus ပိုးတစ်မျိုးဖြစ်တဲ့ SARS-CoV-2 ဟာဆိုရင်ဖြင့်ငွေစက်ကူပေါ်မှာရှင်အနည်းငယ်ရှင်သန်နိုင်ပြီးဖန်တင်တဲ့စတီးများပေါ်မှာတော့6ရက်အထိရှင်သန်နိုင်ကြောင်းကြေညာမှုပါတယ်။လူတွေကစမတ်ဖုန်းကိုကင်ဆောင်ထားပြီးစကားပြောခြင်းထောင်ဆိုခြင်းနာချီချင်းစတာတွေကိုပြုလုပ်တဲ့အခါမှာဗိုင်းရပ်စ်ပိုးကစမတ်ဖုန်းရဲ့မျက်နှာပြင်ပေါ်ရောက်ရှိလာပါတယ်။ထို့နောက်သိရဲ့လက်နဲ့က၎င်းစမတ်ဖုန်းကိုထိတွေ့လိုက်တဲ့အခါမှာတော့သိရဲ့လက်ကဗိုင်းရပ်စ်ပိုးတွေကစမတ်ဖုန်းပေါ်မှာကပ်တွယ်သွားမှာပဲဖြစ်ပါတယ်။စမတ်ဖုန်းနဲ့အခြားသောပစ္စည်းကိရိယာတွေကိုအမြင်မပြတ်တန်ရှင်းရေးပြုလုပ်ပေးတင်ပါတယ်။သင်ကဒီဟာတွေကိုအချိန်အယူအတွက်များစွာထိတွေ့ခဲ့လေဆိုတာကိုစဉ်းစားပါဘာလို့လဲဆိုတော့တင်ထိပြခဲ့တဲ့ကိရိယာပစ္စည်းတွေကိုသင်ရှိရေးပြုလုပ်ပြီးတိုင်းတင့်လက်ကိုစီကြောရမှာပဲဖြစ်ပါတယ်။နေ့စဉ်လူနေမှုဘဝမှာစမတ်ဖုန်းတွေကမရှိမဖြစ်လိုအပ်တာကြောင့်ဆွတ်လွတ်ဖို့ဆိုတာတော့မဖြစ်နိုင်ပါဘူး။ဒါကြောင့်စမတ်ဖုန်းတွေကင်တွဲတဲ့အခါမှာသတိထားကင်တွဲဖို့ကအဓိကအရေးကြီးပါတယ်။လေလာသူတွေရဲ့အကြံပြုချက်များအရစမတ်ဖုန်းတွေကင်တွဲတဲ့အခါမှာသတိပြုရမယ့်အချက်လေး၆ချက်ကိုပြောပြပေးပါမယ်နော်။ကျွန်တော် channel မှာပရိသတ်ကြီးကိုတင်ဆက်ပေးနေကြတဲ့အတိုင်းဖြစ်တဲ့နောက်ဆုံးအချက်ကနေစပြီးပြောပြပေးပါမယ်ရှင်။နံပါတ်6စမတ်ဖုန်းကိုမကင်တွဲခင်မှာလက်ကိုစနစ်တကျတန့်စင်အောင်စီကြောပါ။တင့်ရဲ့လက်မှာ virus ပိုးတွေတွေ့ကပ်ပါလာခဲ့မယ်ဆိုရင်တင့်ရဲ့လက်ကနေတစ်ဆင့်စမတ်ဖုန်းမှာ virus ပိုးတွေတွေ့ကပ်သွားနိုင်ပါတယ်။ဒါကြောင့်တင့်ရဲ့ဖုန်းကိုမကင်ခင်တင့်ရဲ့လက်ကိုအရင်တန့်စင်အောင်ပြုလုပ်ပေးပါ။နံပါတ်5အခြားသူတို့ရဲ့စမတ်ဖုန်းကိုယူမကိုင်ပါနဲ့
သင်ရဲ့အသိမိတ်ဆွေအပေါင်းအသင်းတွေရဲ့စမတ်ဖုန်းတွေကိုယူမကိုင်းတဲ့တလို့သင်ရဲ့စမတ်ဖုန်းကိုလည်းအခြားသူတွေကိုပေးမကိုင်းသင့်ပါဘူး။ဗိုင်းရပ်စ်ကိုရှိတဲ့လူစီကဖုန်းကိုယူကိုင်းမိမယ်ဆိုရင်ကူးစက်ခံရနိုင်တယ်လို့သစ်စီကနေမှဗိုင်းရပ်စ်ကိုရှိတဲ့သူကဖုန်းယူကိုင်းရင်လည်းသင်ရဲ့ဖုန်းကနေတဆင့်သင်ကိုပြန်လဲကူးစက်စေမှာပဲဖြစ်ပါတယ်။နံပါတ်၄ဖုန်းပြောရရင်နှစ်ချက်ကိုအသုံးပြုပါဖုန်းကိုလက်နဲ့ကင်တွဲပြီးဖုန်းပြောဆိုခြင်းထက် Bluetooth နဲ့ချက်ကိုအသုံးပြုပြီးဖုန်းပြောခြင်းကပိုပြီးသင့်တော်ပါလိမ့်မယ်။ဖုန်းကိုလက်ခကင်ပြီးပြောမယ်ဆိုရင်ဖုန်းရဲ့ screen နဲ့သင်ရဲ့နှာခေါင်းဗစက်တို့နိကက်နေတာကြောင့်ကူးစက်နိုင်ခြေပိုများပါတယ်။ဒါကြောင့် Bluetooth နဲ့ချက်ကိုအသုံးပြုပေးသင့်ပါတယ်။ Bluetooth ကိုလည်းနေ့စဉ်ပုံမှန်တန့်စင်ပေးသင့်ပါတယ်။နံပါတ်3ဖုန်းကိုကြုံနေနေရာမှာမထားပါနဲ့။သင်ရဲ့ smartphone ကိုနေရာပေါင်းစုံမှာကြုံတယ်လို့ထားတတ်တယ်ဆိုရင်တော့ဒီအချက်ကိုသိချလိုက်နာပေးပါကြုံနေနေရာမှာဖုန်းကိုထားတာကလည်း virus ကိုကူးစက်နိုင်တဲ့နည်းလမ်းများတွေကတစ်ခုဖြစ်နိုင်ခြင်းရှိမရှိစဉ်းစားသင့်တဲ့အချက်တစ်ချက်ပါဒါကြောင့်သင်ရဲ့ဖုန်းကိုကြုံတယ်လို့ထားနေခြင်းကနေရာအတိတ်ကျသတ်မှတ်ပေးပြီးတော့ကိုယ့်သက်စီဖြန်းပြီးစနစ်တကျထားခြင်းကပို့ပြီးတော့သိချရပါတယ်နံပါတ်1 smartphone နဲ့အခြားသောကိရိယာပစ္စည်းများကင်တွယ်ပြီးတိုင်းလက်ကိုစေပါစမတ်ဖုန်းကိုအသုံးပြုခြင်းလက်ကိုတန့်စင်ပြရတယ်လို့စမတ်ဖုန်းအသုံးပြုပြီးရင်လည်းလက်ကိုတန့်စင်အောင်ဆေးပြရပါမယ်။အခြားသောကိရိယာပစ္စည်းများကင်တွယ်ပြီးတိုင်းလည်းလက်ကိုတန့်စင်အောင်ဆေးကြောပြရပါမယ်။နံပါတ်1ဖုန်းအသုံးပြုခြင်းကိုလျှော့ချပါစမတ်ဖုန်းကိုအသုံးပြုခြင်းများရင်စမတ်ဖုန်းကနေတဆင့်ဗိုင်းရပ်စ်ကိုကူးစက်နိုင်ခြေပိုများပါတယ်။ဒါကြောင့်ဖုန်းအသုံးပြုခြင်းကိုနေ့တိုင်းနေ့အောင်လျှော့ချပေးခြင်းဖြင့်ကာကွယ်ခြင်းကပိုမိုထည့်ရောက်ပါတယ်။အဆုံးတည်းကြည့်ရှုပေးတဲ့အတွက်အထူးဝင်ကျေးဇူးတင်ပါတယ်နော်။ထူးခြား channel မှာတင်ဆက်ပေးနေတဲ့အကြောင်းအရာလေးတွေကိုနောက်လည်းဝင်ရောက်ကြည့်ရှုဖို့အတွက် YouTube မှာလည်း Subscribe လုပ်ထားပေးပါနော်။ Facebook မှာလည်းထူးခြား page လေးကို Like and Follow လေးလုပ်ထားပေးပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်။